ိုက်ကလေးဘလို့မှမတူဘူးအဲသူကစီးပွားရေးသမားကိုကအနုပညာရှင်ကြည့်တဲ့ဇာတ်ကားအစားမတူသူက action ကားတွေခြားတာတတ်တာတွေကသွေးတန်ရေးရဲတယ်အမလေးကိုကအဲ့ဒါကြီးလုံးဝမကြိုက်ဘူးကိုကလှလှပပလေးနဲ့ကိုရီးယား drama ဇာတ်လမ်းနေပေါ့နော်အဲ့ဒါကြည့်ကိုကစွေးပြီးတော့ခံစားလိုက်ငိုးပြီးသူကဘေးနိုင်အော်အောက်ချအိုးဟိုထုံတော့ဆိုတော့ဟာအဲ့ဒါကြီးဆိုမူးတွေကပြက်ကောတည်ရမလားအဲ့လိုမျိုးတွေကအစားမတူအဲ့မတူတဲ့ဟာလည်းအတင်းတော့ light တူမနေတော့ဘူးအဲ့တော့သူကလည်းသူမတူတာသူကိစ္စသူ့ကိုလည်းကိုကနားလဲပေးလိုက်တယ်ကိုကိစ္စကိုလည်းသူကနားလဲပေးရဆိုတော့ပြီးရပါပဲအဓိကနားလည်မှုပေါ့နော်အိမ်တော်ကြီးမှာကြတော့ချစ်တာမုန်းတာသွားပြုတ်လို့မရဘူးချစ်တယ်ဆိုလို့ရှိရင်နောက်တနေ့မုန်းသွားအောင်မကြည့်ချင်တော့ဘူးဟဲ့သွားလိုက်တော့ဆိုပြီးတော့ဖြစ်မှာအဲချစ်တယ်မုန်းသွားပြီဆိုလည်းနောက်တနေ့ပြန်ချစ်သွားမှာပဲလေဆိုတော့အဲ့ဒါလေးနဲ့မဆိုင်ဘူးအိမ်တော်ကြီးကြတော့ဥမာတယောက်ရဲ့အားနည်းချက်ကိုတယောက်ကခွင့်လွတ်နိုင်တာမျိုးတို့မိလေးရဲ့အားနည်းချက်ကိုလည်းသူကခွင့်လွတ်နိုင်တာမျိုးသူ့ရဲ့အားနည်းချက်ကိုလည်းကိုကခွင့်လွတ်နိုင်တာနောက်ပြီးတော့တိုက်ကလေးဘလို့မှမတူဘူးအဲသူကစီးပွားရေးသမားကိုကအနုပညာရှင်ကြည့်တဲ့ဇာတ်ကားအစားမတူသူက action ကားတွေခြားတာတတ်တာတွေကသွေးတန်ရေးရဲတယ်အမလေးကိုကအဲ့ဒါကြီးလုံးဝမကြိုက်ဘူးကိုကလှလှပပလေးနဲ့ကိုရီးယား drama ဇာတ်လမ်းနေပေါ့နော်အဲ Tear of Queen ဆိုတော့အခုအဲ့ဒီအရန်ကူရတဲ့ကားရှိရဲကိုရီးယားကားပေါ့နော်အဲ့ဒါကြည့်ကိုကစွေးပြီးတော့ခံစားလိုက်ငိုးပြီးအဲ့လိုအနုပညာသမားကြတော့စိတ်နှုတ်တယ်လေအဲ့လိုအင်္ဂလိပ်ကားပဲကြည့်ကြည့်ဗမာကားပဲကြည့်ကြည့်ကိုရီးယားကားပဲကြည့်ကြည့်ပေါ့စသဖြင့်ဒီရဲ့အပေါ်မှာစီးမျောပြီးတော့ကိုကိုရိုက်တယုံဆောင်နေလို့ခံစားပြီးတော့အဲ့လိုမျိုးကြည့်ရသူကဘေးနိုင်အော်အောက်ချအိုးဟိုထုံတော့ဆိုတော့ဟာအဲ့ဒါဆိုတော့မူးတွေကပြက်ကောတည်ရမလားအဲ့လိုမျိုးတွေကအစားမတူအဲ့တော့အဲ့မတူတဲ့ဟာကိုလည်းအတင်းတော့ light တူမနေတော့ဘူးအဲ့တော့သူကလည်းသူမတူတာသူကိစ္စကိုကလည်းကိုကိစ္စအဲ့တော့ဟိုသူလည်းသူကိစ္စသူလုံးကိုလည်းကိုကိစ္စကိုလုံးဒါပေမဲ့သူ့ကိုလည်းကိုကနားလဲပေးလိုက်တယ်ကိုကိစ္စကိုလည်းသူကနားလဲပေးရဆိုတော့ပြီးရပါပဲအဲ14နှစ်ပေါ့ဟုတ်တယ်ပါအဓိကကသူ့ရဲ့စိုက်လဲကိုလိုက်ရောပြီးတယ်ဟုတ်တယ်စိုက်ကိုလည်းသူကနားလည်ပေးတယ်ဟုတ်တယ်ဟုတ်တယ်အဓိကတော့တက်လက်တောက်ပေါ့နော်ဟိုဘယ်လိုပြောမလဲသူပြောကိုပြောအဲ့လိုမဟုတ်ဘဲနဲ့တက်လက်တောက်နားလည်ပေးလိုက်တာမျိုးပေါ့အေးပေါ့အဲ့ဒါတော့ဘယ်လိုပြောမလဲလူတိုင်းอ่ะပေါ့နော်အလုပ်တစ်ခုရှိမှပဲအဆင်ပြေရဲ့ဥမာအလုပ်တစ်ခုဆိုတာအဲစီပါရေးလုံးရင်လုံးမလုံးလို့ရှင်မီလူရောအနုပညာသမားဆိုအနုပညာလုံးပေါ့နော်အနုပညာသမားတော့လေစီပါရေးလုံးလည်းမပြောအနုပညာပဲလုံးချင်တာပေါ့ဆိုတော့ဒါမျိုးလေးကိုယ်မှာကိုယ်ပိုင်လေးတစ်ခုရှိနေတဲ့အတွက်ကိုယ်မှာ confidence ဆိုတာလေးလည်းရှိရဲ့နောက်အလုပ်လေးရှိနေတဲ့အတွက်ကိုယ့်ရဲ့စိတ်ကလည်း depression တွေပိုင်းမဖြစ်ဘူးနောက်ပြီးတော့အလုပ်ကြီးပဲလက်လုံးညာမျိုးမဟုတ်ဖ ೇನೆ ကုမိသားစုအတွက်ကောကိုယ့်ရဲ့ဒီကျမ်းမာရေးအတွက်အလားပါအတွက်ကောအဲခုနလိုကိုယ့်ရဲ့ပေါ့အနုပညာတွေအတွက်ကောဆိုတော့ဒါတွေနဲ့ပဲလှုပ်ရှားနေတော့လေသူများကိစ္စရယ်လဲစိတ်ဝင်စားနိုင်ဦးကို့ကိစ္စတွေနဲ့ကို့အကြောင်းတွေနဲ့ကို့နဲ့ကိုယ်တော့ခြာလက်ဘက်တွေလဲပြီးတော့အဲစိတ်ကလည်းအဲ့မှာပဲရောက်နေတော့လေဘယ်လိုပြောမလဲစိတ်ညစ်ဆရာရယ်ပိုင်းဆိုတာလဲတိတ်မစင်းစားမိတော့ဘူးပေါ့နော်အဲကြောင့်မလို့မီလေးကဟို stress တွေပိုင်းလဲကို့စိတ်ထဲမှာမရှိဘူးလူတိုင်းမှာတော့ stress တွေရှိရယ်စိတ်ဆင်းရဲစရာရယ်စိတ်ညစ်ဆရာရယ်ကိုလည်းရှိရပဲပေါ့ဒါပေမဲ့အဲ့ဒါတွေကိုမီလီလက်မခံဘူးကိုယ့်ရဲ့ဟိုစိတ်ထဲမှာပေါ့နော်မထားဘူးအဲတနေ့ဟာကို delete လုပ်လိုက်တယ်တနေ့ကွန်ပျူတာလိုပဲပေါ့နော်တနေ့ဟာတနေ့စိတ်ဆင်းရဲလာပြီးရှေ့ရဆိုလဲ delete လုပ်လိုက်တယ်နောက်တနေ့ဆိုလို့ရှိရင်အဲလာမဲ့အခုနောက်တနေ့ဟာအတွက်ကိုပဲခေါင်းထဲမှာထည့်ပြီးတော့ပဲအဲဘယ်လိုအကောင်းဆုံးဖြတ်တန်းရမလဲအကောင်းဆုံးဘယ်လိုနေပေးရမလဲဘသူ့ကိုဘာလုပ်ပေးရမလဲအဲ့လိုမျိုးလေးပဲပေါ့နော်အဲ့စိတ်နဲ့ပဲရှင်သန်တဲ့အခါကျတော့ကိုကအမြဲတမ်းနှုတ်ပြို့နေရပေါ့ဇေဇောင်းနဲ့နှုတ်ပြို့စေအင်းပေါ့အဓိကတော့စိတ်ထားတတ်ဖို့အရေးကြီးရပေါ့နော်အဓိကလူတစ်ယောက်ကလေစိတ်မှာစွမ်းရည်ရှိရဆိုတာမှန်တယ်လူတစ်ယောက်ကလေနည်းနည်းလေးစိတ်ဆင်းရဲကြည့်ထမင်းလည်းမစားနိုင်တော့ဘူးအိတ်လည်းမအိတ်နိုင်တော့ဘူးအဲ့ဒါလူတိုင်းဖြစ်ဘူးတယ်မေလီမမဟုတ်ဘူးပေါ့နော်တရက်လေးစိတ်ဆင်းရဲကြည့်အဲ့တရက်လေးကထမင်းလည်းဘလို့မှဟိုဟင်းတွေကောင်းလည်းမစားနိုင်ဘူးကတိင်းပေါ်မှာအရန်ကိုအိတ်လို့ကောင်းမိမယ်လည်းမအိတ်နိုင်ဘူးအဲ့လိုဖြစ်သွားတယ်။ဘာလို့ဆိုတော့လူတယောက်ကစိတ်နဲ့ဆိုင်နေပေါ့။အဲ့တော့အဲ့စိတ်ကိုကိုက control လုပ်နိုင်လို့ရှင်တော့အရာရာကိုတော့ကိုကအောင်မြင်နိုင်တယ်လို့မေလေးထင်ပါတယ်။